ကျွန်တော်နာမည်ဆိုလေးပါအသက်က24အလုတ်ကံကတောင်းတာ face တက်ကြီးอ่ะဇာတိကတော့ home line ရပါပဲတပွဲအစီအစဉ်ကလာပြိုင်တာကျွန်တော်ရောကျွန်တော်မိသားစုရောပြောအောင်လို့အဖေနဲ့အမေနဲ့ကကျွန်တော်ကိုအရင်အောင်မြင်စေချင်တယ်ဒါကြောင့်ကျွန်တော်ဒီအစီအစဉ်မှာအောင်မြင်ဆုံးလူတစ်ယောက်ဖြစ်အောင်ကျွန်တော်ကြိုးစားချင်တယ်အခုကျွန်တော်လာပြိုင်တာကျွန်တော်ညီနဲ့ကျွန်တော်လာပြိုင်တာပါအဖေရောမေရောလာခဲ့လို့ရှိရင်ကျွန်တော်တို့ဘုံမောက်ကိုအားဖြစ်စေတယ်ကျွန်တော်ဒီပြိုင်ပွဲကိုအကောင်းဆုံးကြိုးစားတော့မယ်